ဟန်ဒီလက်ထဲမှာရောက်နေတာကဟွာဝေးနိုဗာ Y61လေးနေ့ကုန်ပိုင်းမှာအန်ထရီလေဗယ်အနေနဲ့ထွက်လာတဲ့ဖုန်းလေးကတော့ဝါ3000ကျော်ဖုန်းလို့မထင်ရဘူးဒီဇိုင်းလေးတော်တော်လိုက်ဟန်ဒီကိုင်ကြည့်မိကြမှာဒီဖုန်းရဲ့ခြုံထွက်နေတဲ့အချက်လေးတွေ့ရတယ်စိတ်ဝင်စားတယ်ဆိုလို့ ဖြစ်ပါတယ်ဟန်ဒီဘီပစ်ကနေပြန်လဲကြိုးစားလိုက်ပါတယ်ဟွာဝေးနိုဗာ Y61လေးကဟန်ဒီ first impression မှာကင်ကြီးကြီးမိကြမှာခြုံထွက်နေတဲ့အချက်၅ချက်ကိုတွေ့ရတယ်အဲ့ဒါတွေကအားလုံးသိကြတဲ့အတိုင်းပဲမြင်ရတဲ့အတိုင်းပဲဒီဇိုင်းပိုင်းပြီးတော့ဘက်ထရီ၅တော့အမေ့ချ်ဘက်ထရီနဲ့ ဟန်ဒီလက်ထဲမှာရှိနေတာကအစိမ်းရောင်လေးတော်တော်လေးမော်ဒန်လုတ်ဖြစ်တဲ့အတွက်ကြောင့်လို့လက်ပွေရလုံးဝမထင်ရဘူးပြီးတော့ဖုန်းကိုဟန်ဒီကိုကာဘာတက်မကန်ဘူးဆိုလို့ရှင်းတာမှအကင်လို့ကောင်းတယ်ဒီနေ့မှာခက်စားနေရလေးအောင်ဆက်ဆက်ဒီဇိုင်းစထရက်ချာကိုလုပ်ပေးထားတယ်ဘေးကွာလီတီကလည်းလက်ထဲမှာကြည်ကြည်လေးလေးရှိပြီးတော့သုံးထားတာကော်သားအမှားသားလို့မျိုးဖြစ်ပေမဲ့တော်တော်လေးအကျန်းခံပဲပုံပ
print နေရတော့1 to 2 second လောက်ထိတော့စောင့်ရတယ် performance band ကိုတော့အောင် performance band မှာ 6GB RAM အောင်ထည့်ပေးထားတာဆိုတော့သူ့ရဲ့ဒီ3သိန်းကျော် entry level မှာထည့်ပေးထားတာချီကျူးဖို့တော့ကောင်းတယ် 6GB RAM နဲ့ပေါင်းပေးလိုက်တဲ့အခါမှာ day to day usage တွေ multitasking ဘိုင်းတွေမှာတော်တော်လေးကောင်းကောင်း run နိုင်တာတွေ့ရတယ်ဟန်ဒီဆက်ဆက်ချင်း mobile legend ကို search ကြည့်တာ graphic က high frame rate က medium မှာကောင်းကောင်း smooth ဖြစ်နေရအောင်တွေ့ရတယ်နောက်တစ်ခု SD card လည်းထပ်ပြီး site လို့ရသေးတယ်SIM card ကနက်ကက်ထည့်လို့ရမှာဖြစ်ပါတယ်။အားလုံးစိတ်ဝင်စားနေကြမယ့်ကင်မရာဘက်အောင်သွားအောင်။သူက 50 megapixel AI triple camera setup ကိုသုံးမိထားတယ်။ဆိုတော့ entry level မှာအားရဖို့ကောင်းတယ်။အခုအနေနဲ့ဆန်းရိုက်ကြည့်ရဆိုလို့ရှင်သူ့ရဲ့ဈေးတန်းမှာပုံကောင်းလေးတွေထွက်တာကိုတွေ့ရတယ်။ color လေးတွေမှန်တယ်။ shutter speed ကလည်းမြန်တာဖြစ်တဲ့အတွက်ကြောင့် point and shoot ရိုက်လို့ကောင်းတယ်။ 50 megapixel ဆိုတော့ဟန်ဒီလို entry level မှာတော့မှ resolution မြင့်တဲ့ပုံတွေရနိုင်တယ်။ 5 megapixel selfie လေးကလည်းမစိုးဘူး။ camera function လေးတွေကလည်းတော်တော်ကိုစုံတယ်။ software ဘက်မှာဆိုလို့ရှင်တော့ဟန်ဒီလိုချီကျူးစရာကောင်းတယ်ဘာလို့လဲဆိုတော့ night mode ကလည်းရိုက်လို့ကောင်းတယ်နောက်တစ်ခုတခြား slow mode video တွေ pro mode တွေ super macro mode တွေပြီးတော့ moving picture လိုမျိုး function လေးတွေကအစားပေါ့နော်လုပ်နေတဲ့အရာတွေကိုဖမ်းရိုက်နိုင်မဲ့ဟာမျိုးတွေပြီးတော့ light painting လိုမျိုး creative ဖြစ်တဲ့ဓာတ်ပုံလေးတွေရိုက်နိုင်တဲ့ function တွေကိုပါသူကတခါတည်းထည့်ပေးထားတာလေးရဆိုလို့ရှိရင်ဒါ entry level ထဲမှာ camera function မှာခြုံထွက်နေတဲ့အရာလို့ပြောရမယ်။ video ကဆိုလို့ရှိရင် selfie camera ကိုအနောက် camera ကို 1080p ကို 30 frame per second နဲ့ရိုက်လို့ရပါတယ်။ဒီလိုဆိုတော့3သိန်းဝန်းကျင်မှာ camera ကောင်းတဲ့ဖုန်းတစ်လုံးရှာနေရဆိုလို့ရှိရင်တော့ဒါလေးရရွေးချယ်စဉ်းစားလို့ရတယ်။ဖုန်းတစ်လုံးရဲ့အရေးကြီးဆုံး display မှာဆိုလို့ရှိရင်တော့သူက 6.52 inches 720p plus IPS LCD display နဲ့ waterproof notch နဲ့ပေါ့နော်။အောက်ကချင်လေးကတော့နည်းနည်းလေးထုပေမဲ့ဘေးပေါင်လေးတွေကတော့ပါတယ်။ဗီဒီယိုကြည့်အခါမှာ color လေးတွေစုတော့တယ် color မှန်ပြီးတော့ contrast ဘိုင်းမှာလည်းအနေတော်လေးဖြစ်နေတာကိုတွေ့ရတယ်။ငါတို့ image battery ကတော့ entry level phone တွေမှာထည့်ပေးနေကြတာများတယ်။ဒါပေမဲ့ဒီမှာအားသာသွားတာက तू က type c ကိုမှ 22.5 watt Huawei ရဲ့ super charge ကိုတုံးမိထားတယ်။ဆိုတော့ဒီ phone လေးက power user တွေအတွက်တော်တော်လေးကိုအဆင်ပြေစေလိမ့်မယ်။ software ဘိုင်းမှာဆိုလို့ရှိရင်တော့ android တွဲနဲ့ emui တွဲကိုတုံးမိထားတယ်။ emui တွဲကတော်တော်လေး clean ဖြစ်လာတာကိုဟိုတွေ့ရတယ်။smooth လေးပို့ဖြစ်လာတဲ့ icon လေးတွေကလည်းရှင်းရှင်းလင်းလင်းနဲ့သုံးရတာတော်တော်လေးအဆင်ပြေတဲ့ UI နဲ့မှပါလာတာတွေ့ရတယ်။ကဲဟန်နီဒီနေ့ပြောပြပေးသွားတာကတော့ဒီဖုန်းမှာခြုံထွက်နေတဲ့အချက်ကလေး၅ချက်ပေါ့နော်။ဆိုတော့ဒီဖုန်းလေးကဘလူးလူတွေရွေးတင်လဲပေါ့နော်။ budget လေး save ခြင်းနဲ့ဖုန်းမှာမှ design လှတဲ့ဖုန်းမျိုးတက်ရက်တဲ့ဖုန်းမျိုးရခြင်းနဲ့ Huawei phone fan တွေဖြစ်တယ်။ပြီးတော့နောက်တစ်ခုက battery size ကြီးကြီး charging speed မြန်မြန်ရခြင်းတဲ့သူမျိုး3သိန်းနဲ့4သိန်းဝန်းကျင်မှာဆိုလို့ရှိရင် specification မြင့်မြတ်လေးနဲ့ပေါ့နော် all round တက်ကောင်းတဲ့ဖုန်းတစ်လုံးရှာနေရဆိုလို့ရှိရင်တော့ဒီဖုန်းလေးကရွေးချယ်စရာကောင်းတဲ့ဖုန်းတစ်လုံးဖြစ်နေတယ်လို့ဟန်ဒီ first impression မှာ showcase ပြရင်လည်းပြောပြီးသွားတာဖြစ်ပါတယ်ဒီဖုန်းလေးရဲ့အားနည်းချက်လေးတွေလည်းဟန်ဒီတို့တိတိကျကျသုံးကြည့်ပြီးတော့ full review လာပြီးတော့ပြောပြပါမယ်ဟ
Hanya review di sini channel solution lah. YouTube channel itu subscribe lebih tua bah. Di video ni saya dia solution lah like dan share lebih tua bah. Biro Huawei Nova Y61 bono blue channel. Hanya duduk komen mah ni kau lebih tua bah. No. Asal ni semua cibir tu aja sudah mai. Alhamdulillah.